ခွဲခွာခြင်းနိုင်ငံတော်မှာချစ်ချင်းမြတ်တာအလံကိုငါဥညွတ်နေစေပါမိတန်လွင်မတီးမပွင့်နိုင်တော့တဲ့အိမ်မက်တစ်ပင်မှာအစိမ်းရောင်တည့်ရွက်လေးထွက်ခွင်းဆိုတာတေတေချာချာရရှိခဲ့ပါပြီမိတန်လွင်ဒုနှစ်ယောက်ကန်ကောင်းတာလားဒုနှစ်ယောက်ကန်ဆိုးတာလားကားတစ်စီးတဲ့ပေါ်မှာထိုင်ကုန်နှစ်ခုဟာရှင်တွဲမိကြပြီပေါ့မိတန်လွင်မင်းအပြုံးတွေမှာတည်ငြိမ်ခြင်းရင့်ကျက်ခြင်းတွေနဲ့ငါအပြုံးမှာအရာရာလူလားမမြောက်ခြင်းတွေနဲ့ငါကဘေးထိုင်ကုန်မှာကြပေမဲ့အမြဲတမ်းဘေးထိုင်ကုန်ကိုနှစ်သက်တဲ့မင်းကိုပဲဦးစားပေးထိုင်ခိုင်းမိရဲ့မင်းနဲ့ပတ်သက်ရင်အရာရာတိုင်းငါအလွတ်ရနေခဲ့ပါတယ်မိတန်လွင်မင်းကလည်းမင်းထိုင်ကုန်မှာဘေးကနိုင်တယ်မြကတ်ထိုင်လို့ငါကလည်းငါထိုင်ကုန်မှာဘေးကနိုင်တယ်မြကတ်လို့ဒုနှစ်ယောက်ရဲ့နှလုံးသားတွေဟာဖောက်ပြန်ခြင်းလို့တတ်မှတ်တဲ့ယဉ်ကျေးမှုကိုမထိုးဖောက်နိုင်ခဲ့ဘူးမင်းကိုတင်းနှံလေးကတော့အရင်တုန်းကအတိုင်းပါပဲမွေးပြန်တင်းရီဆဲပါပဲအလိုလိုရောက်လာတဲ့ကိုတင်းနှံလေးနောက်အလိုလိုလိုက်ဖမ်းမိနေတဲ့လက်တတ်မဲ့မှုကိုတော့ခွင့်လွှတ်ပေးပါမိတန်လွင်တို့ရင်ကျေးစွာကားစီးခဲ့တယ်တို့နားလေစွာကိုညီဖေးမခဲ့တယ်တို့တိမ်မွေ့စွာတပြင်းတွေချခဲ့တယ်တဘဝစာခရီးမှာလက်မတွဲနိုင်ခဲ့ပေမဲ့တရက်တာခရီးမှာမင်းကိုကိုညီခွင့်ရခဲ့တာကိုကငါမှတန်ဖိုးကြီးလာပါရဲ့လေတကယ်လို့များပေါ့လေဒီလိုခရီးစဉ်မျိုးဒီလိုအခွင့်အရေးမျိုးကြုံခဲ့ရင်မင်းနှစ်သက်တဲ့ငါထိုင်ကုန်နေရာကိုတန့်ရှင်းစွာမြတ်နိုးစွာကြည်နပ်စွာငါပေးဆက်ပါရစေငါမျော်လင့်ပါရစေမိတန်လွင်ငါနှလုံးသားစမ်းကြောင်းလေးမှာဝိကွာခြင်းညွှန်ရသည့်ကြောင့်ကောခဲ့ရပေမယ့်မင်းချေရလေးတွေကိုတိမ်ဆဲခွင့်ရတာနဲ့ပဲငါကြေကွဲစွာကိုယူနေခဲ့ပါတယ်မိတန်လွင်စမ်းကြောင်းလေးမှာမင်းအပြုံးတွေရေကစားဘူးတယ်မင်းပန်တဲ့စပယ်ပန်းလေးရေချိုးဘူးတယ်စမ်းကြောင်းလေးရဲ့ရေစီးတန်ဆိုတာလေမင်းရဲ့တန်လွင်ပဲပါပဲကွယ်အဖြူအစိမ်းယောဂရထားတဲ့ငတ်မာမှာမူရတန်းကြောင်းလေးရှိမှမင်းရဲ့သမီးလေးနဲ့ထိတ်ထိုက်တိုးမိမျက်လုံးချင်းမဆိုင်ရဲသူငတ်မာမှာသမီးလေးကိုကြောင်းလာပို့တဲ့မင်းနဲ့မှဆုံမိပေါ့ငါလက်ထွက်ပြန်လိုက်ရမလားငါနှုတ်ဆက်လိုက်ရမလားငါအတွေးတွေကနောက်ဆုတ်ဖို့ပြင်စဉ်မင်းအပြုံးတွေကရှေ့တိုးခဲ့ပါတယ်နေကောင်းလားဒါသမီးလေးကြောင်းလာကြိုတာတာမန်လူမှုဆက်ဆံရေးယဉ်ကျေးမှုတစ်ခုဟာမင်းထံကစီးဆင်းလာလိမ့်မယ်လို့ဘယ်တော့မှငါမမျှော်လင့်ခဲ့ပါဘူးဝှကြေတန်းကြည်အဲ့ဒီအပြုံးတွေဝှကြေတန်းကြည်အဲ့ဒီစကလုံးတွေငါနှလုံးသားကတွဲ့ခါညှင်းဆန်မိပါရဲ့မြတ်နိုးနိုးချစ်ခဲ့တဲ့ချစ်သူထံကမဲ့မောမောတွေ့တာခဲ့တဲ့ချစ်သူထံကငါရထိုက်တဲ့ဆက်ဆံရေးဟာဒါပဲလားဒါရင်ပဲငါထိုက်တာလားမိတန်လေငါနှလုံးသားကနာကျင်လက်ခံခဲ့ရဲ့ကိုကအဲ့ဒီလောက်တောင်သမီးလိုချင်ရင်ကိုသမီးကိုပဲကြောင်းပို့ကြောင်းကြိုလို့ရမှာနော်ငါတို့နှစ်ယောက်ရဲ့တနင်္ဂနွေညနေခင်းတစ်ခုမှာမင်းပြောခဲ့တဲ့စကားအသံတွေဟာငါရင်ထဲမှာတော့ခုထိလေးပြေသွေးဆဲပါပဲငါမှတော့မိတန်လင်ရဲ့အဖြူအစိမ်းလေးတွေမြင်တိုင်းကြောင်းကြိုကြောင်းပို့စိတ်တွေနဲ့ရင်ခုန်လို့သမီးလေးတွေဆော့တာကိုယူယူမူမူငင်းမောမင်းကငါ့ကိုခွဲထားခဲ့တဲ့နောက်ပိုင်းမှာတော့ငါကမင်းကိုခွဲမပြည့်ရခဲ့ပါဘူးမိတန်လွင်မင်းစိတ်နဲ့ငါကွန်းဖြတ်ဖို့ကြိုးစားနေစေမင်းစိတ်နဲ့ငါဆေးလိပ်ဖြတ်ဖို့ကြိုးစားနေစေငါကျမ်းမာရေးအတွက်ငါစိုးရိမ်လို့မဟုတ်ဘူးငါကျမ်းမာရေးအတွက်မင်းစိုးရိမ်စိတ်ကိုစိုးရိမ်တယ်ငါကမင်းကိုခွဲမပြည့်ရခဲ့ပါဘူးမိတန်လွင်ကျေနပ်ပါတယ်ငါကျေနပ်ပါတယ်ငါစမ်းကြောင်းလေးမှာရေစီးတံတွေမကြားရတော့ပေမဲ့မင်းချေရလေးတွေကိုထွေးပိုက်ထားရပြီပဲ
ငါခြေနှပ်ပါတယ်မိတန်တွင်တကယ်လို့များပေါ့လေမင်းရဲ့သမီးလေးနဲ့ပတ်သက်ပြီးလမ်းဖြတ်ကိုပို့ပေးရတဲ့ကူညီခြင်းမျိုးကြုံခဲ့ရင်အဲ့ဒီအခွင့်အရေးကိုငါမျက်နှိုးစွာဆုပ်ကိုင်ပေးရစီအဲ့ဒီအခွင့်အရေးမိတန်တွင်ငါမျက်နှိုးစွာဆုပ်ကိုင်ပေးရစီမိတန်တွင်